2020ရွေးကောက်ပွဲမှာမျိုးသားရေးကြွေးကြော်ခဲ့တဲ့ပုဂ္ဂိုလ်များပြားရွေးကောက်ပွဲဝင်ခဲ့ကြရမှာပါတီတီတီကမျိုးသားရေးသမား200ကျော်ရွေးကောက်ပွဲမှာမရှိမလားရှုံးနေခဲ့ပါတယ်မတူကွဲပြားခြင်းနဲ့ငြိမ်းချမ်းရေးပါတီမျိုးသားတိုးတက်မြန်မာရေးပါတီမျိုးသားဒီမိုကရေစီရာစုပါတီမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီပြည်သူ့ရှေ့ဆောင်ပါတီတိုင်းသားစီလုံးညီညွတ်ရေးပါတီချင်းကန်လူတန်းစားဘုရားမြန်မာရေးပါတီပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတို့မှဝင်ရောက်ရှင်ပြိုင်ခဲ့ကြတဲ့မျိုးသားရေးသမား232ဦးဟာအားလုံးရှုံးနိုင်ခဲ့တာဖြစ်ပါတယ်။အစိုးရပါတီတွေနဲ့ကပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကလွှဲရင်ကြံပါတီအားလုံးဟာတိုင်းနဲ့ပြည်နယ်လွှတ်တော်အသီးသီးမှာတနေရာမှမနိုင်ခဲ့ပါဘူး။ပြည်ခိုင်ပြိုးပါတီကတော့ရန်ကုန်တိုင်းမှာကိုကိုကျော်မြို့နယ်နဲ့နေပြည်တော်မှာဇေယျသီရိမြို့နယ်စတဲ့တိုင်းနဲ့ပြည်နယ်အသီးသီးကလွှတ်တော်နေရာ1119ရာနဲ့52နေရာအနိုင်ရခဲ့ပါတယ်။မျိုးဘာသာတန်တနာရေးကြွေးကြော်ရမှာနာမည်ကြီးပြီးရန်ကုန်တိုင်းတောင်တကုံမြို့နယ်မှာဘာသာရေးစုပူမှုဖြစ်အောင်နှုတ်ဆော်ခဲ့သူမိုက်ကယ်ကျော်မြင့်ဟာချင်းကန်လူတန်းစားဘုရားမြန်မာရေးပါတီတည်ထောင်ပြီးတောင်တကုံမြို့နယ်ပြည်သူ့လွှတ်တော်နေရာမှာဝင်ရောက်ရှင်ပြိုင်ခဲ့ရမှာ NLD ပါတီကိုအပြတ်အသတ်ရှုံးနိုင်ပါတယ်။တောင်တကုံမြို့နယ်မှာစန္ဒမဲပေးခွင့်ရှိသူ3သိန်းနီးပါးရှိတဲ့နဲ့မိုက်ကယ်ကျော်မြင့်ဟာခိုင်လုံမဲ438မဲသာရရှိပြီးမဲပေးသူလူဦးရေစုစုပေါင်း 3.22 ရာခိုင်နှုန်းသာရရှိကာပြိုင်ဘက် NLD ကိုအပြတ်အသတ်ရှုံးနိုင်ကြောင်းမြို့နယ်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးဝင်းနိုင်ကပြောပါတယ်သူရဲ့ဇနီးဖြစ်သူပါတီဥက္ကဋ္ဌဒေါ်အေးအေးသိန်းဟာလည်းရွှေပြည်သာမြို့နယ်မှာတိုင်းနေသားကြီးမဲဆန္ဒနဲ့အမှတ်1မှဝင်ရောက်ရှင်ပြိုင်ခဲ့ရာ181မဲ 3.18 ရာခိုင်နှုန်းနဲ့ NLD ပါတီကိုမရှိမလားရှုံးပါတယ်အမရောဒီကိုရဲ့ဒီပါတီကတော့အမရောဆက်လက်ပြီးတော့ပုံမှန်တိုင်းပဲအမရောစူးစမ်းပြီးတော့ဖြတ်တန်းနေအောင်မှာပါပဲဟုတ်ကဲ့ဟုတ်ကဲ့နောက်ဒီကောက်ဝေးလည်းဝင်ဆက်ပြီးတော့ပြိုင်မှုတွေဝင်မှာပါပဲပါတီကပြက်ပါတီကပုံမှန်ပဲလေပြစ်တာမှမဟုတ်တာဟုတ်ကဲ့ဒီရှိနေသေးကာလတော့အမရောဒီလုံနိုင်တဲ့ကာလတော့အမရောလုံသွားနေမှာပါပဲဒါအပြင်သူတို့ရဲ့ပါတီကနေတနိုင်ငံလုံးတိုင်းတာနဲ့ကိုယ်စားလှယ်လောက်23ဦးဝေရောက်ရှင်ပြိုင်ခဲ့ရမှာလဲတနေရာမှမနိုင်ခဲ့ပါဘူးပါတီဥက္ကဋ္ဌနဲ့အတွင်းမှုတို့ကိုယ်တိုင်မဲရလက်တိရခင်နှုံးတော်မရခဲ့တာဟာကိုဗစ် -19 ရောဂါကာကွယ်ရေးနဲ့မဲဆွယ်ခွင့်အကန့်အသတ်ရှိခြင်းကြောင့်ဖြစ်ပြီးရလက်ပေါ်ဂျင်းနဲ့တဲလို့သူကပြောပါတယ်။ဦးသိန်းစိန်ဆိုရလက်ထက်မှာမျိုးသားရေးသမားဖြစ်နာမည်ကြီးတဲ့မျိုးသားဥပဒေကိုပြဋ္ဌာန်းရေးအစိုးရတင်သွင်းခဲ့သူပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဒေါက်ခင်ဝိုင်းကြီးဟာယခုနှစ်ရွေးကောက်ပွဲမှာပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီမှတဆင့်ဒေါ်ဘုံမြို့နယ်ပြည်သူ့လွှတ်တော်နေရာကိုဝင်ရောက်ရှင်ပြိုင်ခဲ့ရမှာ9515မဲရရှိပြီး NLD ပါတီကိုအပြတ်အသတ်ရှုံးနိုင်ခဲ့ပါတယ်။မဘာသာဖွဲ့ရဲ့လှုပ်ရှားမှုတွေမှာပါဝင်လှုပ်ရှားခဲ့တဲ့ဦးနိုင်သူလက်နဲ့ဦးခိုင်စင်မင်းထက်တို့လည်းပြည်သူ့ရှေ့ဆောင်ပါတီ PPP မှဝင်ရောက်ရှင်ပြန်ရမှာ NLD ကိုအပြတ်အသတ်ရှုံးနိုင်ပါတယ်။အင်းစိန်မြို့နယ်တိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်1နေရာမှာဝင်ပြိုင်ခဲ့တဲ့ဦးနိုင်သူလက်ဟာမဲပေးခွင့်ရှိသူ2သိန်းကျော်မှာခိုင်လုံမဲ956မဲရရှိပြီး NLD ကိုရှုံးတာဖြစ်ပါတယ်။အလားတူလှိုင်သာယာမြို့နယ်မျိုးသားလွတ်တော်မဲဆန္ဒနဲ့အမှတ်4မှာဝင်ပြိုင်ခဲ့တဲ့ဦးခိုင်စင်မင်းထက်ဟာ2839မဲနဲ့ရှုံးနေပါတယ်။တင့်မဲတပြားကြောင့်ဗုဒ္ဓဘာသာမပြောက်ကွယ်ပါစေနဲ့လို့လူမှုကွန်ရက်မှာလှုပ်ဆော်ပြီးကြားပြင်းတဲ့လွိုင်းကော်မှာတိုင်းဒေသကြီးလွတ်တော်နေရာဝင်ပြိုင်ခဲ့တဲ့မျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီဝင်ဦးမန်းအောင်ဟာ263မဲနဲ့ NLD ကိုရှုံးနေခဲ့ပါတယ်။အမျိုးကိုစောက်မှဘာသာတရားနာကိုစောက်မှဗုဒ္ဓဘာသာကိုကဘာနဲ့ပြန်ပေါ်အောင်လုပ်ပါလို့လူမှုကွန်ရက်မှာပြောဆိုစည်းရုံးပြီးလွန်ကော်မှာပဲပြည်သူ့လွတ်တော်နေရာဝင်ရောက်ရှင်ပြိုင်ခဲ့တဲ့မျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီဝင်ဦးမျိုးမြင့်အောင်ဟာမဲပေးသူတသိန်းကျော်နဲ့411မဲနဲ့ NLD ကိုရှုံးနိုင်ပါတယ် NLD ပါတီမှာဘာသာကြားလူမျိုးကြား42ဦးပါဝင်တယ်လို့သတင်းမှနဲ့မဲဆွယ်စည်းရုံးခဲ့တဲ့ပြည်ခိုင်မျိုးပါတီဗဟိုလုံးမှုဆောင်ဖြစ်သူမင်းကင်းပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးမောင်မြင့်ဟာလည်း NLD ပါတီထံအပြတ်အသတ်ရှုံးနိုင်ပါတယ်2020ရွေးကောက်ပွဲဆိုတဲ့ခါကျတော့အဲ့ဒီဘာသာဝင်42ယောက်ကိုကိုယ်စားလှယ်လောင်းပြင်းနဲ့ရာထားခဲ့တယ်ဆိုတာကိုပြည်သူတွေသိရတယ်အတိအကျပြောမယ်အဘယ်ရာရွေးစားတဲ့မှာစီသူမောင်ဆိုတဲ့ကလာလေးအဲ့ဒါမျိုးတွေထည့်ထား42ယောက်ရှိမင်းကင်းမျိုးနဲ့ဟာ2010နဲ့2015ရွေးကောက်ပွဲနှစ်ကြိမ်ဇက်တိုက်သူ့ရဲ့အောင်မြင်ဖြစ်ခဲ့ပြီမဲ2020ရွေးကောက်ပွဲမှာတော့ NLD ကမဲ1000ကျော်အသာနဲ့အနိုင်ရသွားတာဖြစ်ပါတယ်ခင်ဗျာ